ချိန်တန်တော့သူပြန်ကန်ထွက်လို့ခွာညနေနာတို့မောင်ရင်လာတဲ့ခါအလင်းနာလေးလေးကြုံရင်ကြုံရမှာရောက်တဲ့ရနိုင်ရှင်တန်လေးပြင်းတိုင်းခတ်တဲ့ခါဒီ